လာပါအကျွမ်းရောခိုင်စီစဉ်ငါးနေကရိုဆိုပါတယ်ဒီအစီအစဉ်ကိုနရိုက်စရာတရဌာနကနေတောင်းဆက်ပြနေဆိုပါအကျွမ်းတက်တက်ပါရခိုင်ပင်နယ်အစိုးရအနေနဲ့ရခိုင်ပင်နယ်လွှဲတော်ကိုဒီနေ့အရှင်ထီအလေးထားစာမတွေ့ရသင့်လို့ပင်နယ်လွှဲတော်ကပြောဆိုလိုက်ပါတယ်ရခိုင်မြို့သားပါတီ ANP အနေနဲ့အိန္ဒိယနိုင်ငံဒီမိုကရေစီနဲ့ဖက်ဒရယ်ဒီမိုကရေစီစနိုက်တောင်းတဲ့တခုကိုဘလုတ်ဖို့စီစဉ်ခါကလေးရခိုင်ပင်နယ်အစိုးရဖက်ကဟန်တာလိုက်ရတဲ့အတွက်တောင်းတဲ့ကိုရယ်ဆိုင်လဲရပါတယ်ရခိုင်ပင်နယ်အတွက်မှာစာပေလို့ကဖွင့်ပြတွတ်တက်လာစီဖို့အတွက်ရေပီကေတန်ခိုးဆရာထန်းစာပေစူပေပွေကိုခရောက်ကင်မှာပြုလုပ်ခါပါတယ်ရခိုင်ပင်နယ်အစိုးရအနေနဲ့ရခိုင်ပင်နယ်လက်တော်ကိုဒီနေ့ရှိသည့်အလေးထားစာမှာတွေ့ရသေးလို့ပြည်နယ်လွှဲတော်ဒူဥက္ကဋ္ဌဥမရတန်ကပြုဆိုလိုက်ပါတယ်ရခိုင်ပင်နယ်လွှတ်တော်တော့ရခိုင်ပင်နယ်အစိုးရဘက်ကဒီနေ့ထိဟိုဟာအရှင်းနေသုံးသားမယ်ဆိုလို့ရှိရင်အလေးထားတဲ့အနေထားမျိုးကတိတ်မတွေ့ဘူး။ဘာဖြစ်လို့ဆိုလို့ရှိရင်တခြားတန်းတဲ့ပြည်နယ်လွှတ်တော်အစည်းအဝေးတွေမှာဝန်ကြီးချုပ်ဒီလွှတ်တော်ကိုဟိုနေ့စဉ်လောလောလွှတ်တော်အစည်းအဝေးကျင်းပတဲ့အချိန်ကာလမှာနေ့စဉ်လောလောအစည်းအဝေးတက်ရပါတယ်။ဒီရခိုင်ပင်နယ်ဝန်ကြီးချုပ်ကတော့ဟိုဟိုပေါ့ဒီလွှတ်တော်အစည်းအဝေးကျင်းပတဲ့အချိန်ကာလမှာအလုံးမားတာနဲ့အကြောင်းမျိုးပဲပြပြီးတော့မှမတက်ရတာများပါတယ်။ယောဘရောင်ရခိုင်ပင်နယ်အစိုးရဖွဲ့စည်းပထမဂရင်းလွှတ်တော်စာတင်ကပြထန်းခါရီနေဥပဒေတိကိုလေတခုလေးမပြားထဲနိုင်သေးပါဥပဒေတခုထော်ဖို့ဆိုကေယွန်ဥပဒေကိုခေါလာအတော့မှာပြားထဲနိုင်အောင်ကရူဇာရာပို့ဆိုဖိုက်ပါတယ်သူတို့ပြားထနိုင်ပေါ်တော့သူတို့ဆွဲတာမဟုတ်ပါဘူးတက်ဆင်ရောက်ပြည်နယ်ဆန့်ဝန်ကြီးဌာနတွေကဆွဲရတာပါဆွဲပြီးရင်သူတို့လွှတ်တော်မှာရခိုင်ပြည်နယ်အစိုးရဘက်ကိုပြည်နယ်မှာတင်ပြပြီးဒီပိချက်ယူပြီးတော့မှာဒါထုတ်ပြန်ရမှာပါအဲ့ဒီအထိကိုဒီနေ့ထိတခုမှဆောင်ရွက်နိုင်တာမရှိဘူးဖြစ်နေတယ်ပြီးတော့လွှတ်တော်ကနေပြီးတော့မှာဒီအစိုးရတင်ထတာတွေရှိပါတယ်အစိုးရအောင်မြင်ထတာတွေရှိပါတယ်မေခွန်းတဲ့ပုံမှာဂတိပေးထားတာရှိပါတယ်ဒီဂတိတွေကဒီအဆိုးတွေအောင်မြင်တဲ့အဆိုးတွေကဒီနေ့ထိအကောင့်ထဲဖွင့်နေရှင်းမရှိသေးတဲ့ကြောင့်ရခိုင်ပြည်နယ်အစိုးရဘက်ကလွှတ်တော်ပေါ်မှာအလေးထားဆောင်ရွက်ခြင်းဟာအားနေတယ်လို့ဒါသုံးသပ်မိပါတယ်မလ20ရာနေကကြံပါပြုလုပ်ခဲ့ရရခိုင်ပြည်နယ်လွှတ်တော်ဒုတိယဂရင်းတတမပုံမှန်အစီအဝေးပြီးဆုံးချိန်မှာရခိုင်ပြည်နယ်လွှတ်တော်ဒုဥက္ကဋ္ဌကမီဒီယာတီကိုအခုပိုင်ပရော့ဆိုလိုက်ဆိုဖိုက်ပါတယ်ရခိုင်ပြည်နယ်တင်ဂရင်းအရှင်ရင်းနဲ့ဒေတာဖွင့်ပြတိုးတာတွေကိုဂရုပက်နေတဲ့အချိန်မှာအစိုးရနဲ့လွှတ်တော်ရောအကရာအခုပဲမျိုးပူပေါင်းဆောင်ရွက်မှုတိအာနေနေလို့ရှိခဲ့ဒေတာဖွံ့ဖြိုးရေးအပါအဝင်အခခင်နာတိကိုပါထိခိုက်လာနိုင်ရေးပိုင်းပြည်သူတိကအစိုးရကိုယုံကြည်မှုယောနေလာနိုင်ရေးလို့လေရခိုင်ပြည်သူတိကရာ30ပရော့ဆုံမှုတိရှိနေပါတယ်ကျွန်တော်နောက်ခိုင်အောင်ပါရခိုင်မြို့သားပါတီ ANP ကစီစဉ်ခါရီအိန္ဒိယနိုင်ငံ၏ဒီမိုကရေစီနဲ့ဖက်ဒရယ်စနိုက်တောင်တဲ့စာနိုင်ငံခရသနှစ်ယောက်ပါဝင်ရေးအတွဲကောင်းရခိုင်ပင်နယ်အစိုးရနဲ့ညှိနှိုင်းလို့မရတဲ့အတွဲရယ်ဆီလိုက်ရပါတယ်ရွှေစုံဟိုတယ်ငါလွှာမှာကျွန်တော်တို့လုံလုံချုံချုံလုပ်ဖို့တော့လေးလာဖို့ကိစ္စကလေးတော့အိန္ဒိယနိုင်ငံ၏ဖက်ဒရယ်စနိုက်ကျွန်တော်တို့ရခိုင်မြို့သားပါတီကပြည်ထောင်စုငင်းချဲညီလာခံမှာလည်းပါဝင်နေရင်းငင်းချဲညီလာခံမှာလည်းစိုက်မဲ့ဖက်ဒရယ်ပြည်ထောင်စုပေါ်ပေါ်ရေးဆိုရင်federal စနိုင်းနဲ့ပတ်သက်တဲ့ကိစ္စတွေ federal ပေါ်ပေါ်တော့ cruiser နေတဲ့လုပ်ငန်းတွေကျွန်တော်အတူတူကလုပ်ဆောင်နေတယ်အခုကပြီးမှ20နှစ်ခန့်ဆိုင်နာတွေလုပ်ဖို့ကပြီးမှ security ညစာဖောင်ငါချက်တိမှာထူလိုပါလေဒီလိုပါလေအကုန်ပြခေါင်းစီမလို့ app နဲ့ကျွန်တော်တို့ PRP cancel ဆိုလို့ကျွန်တော်ခံစားရပါတယ်ဒီတောင်တင်းကိုပြုလုပ်နိုင်ဖို့တော့မင်းလာ singerani ကစာပြေကစာတောင်ထပြလို့လေးသိရပါတယ်ရခိုင်အမျိုးသားပါတီအနေနဲ့အယွန်ကအိန္ဒိယပညာရှင်တင်းနဲ့ဒီမိုကရေစီနဲ့ဖက်ဒရယ်တောင်းတဲ့တိကိုရခိုင်ပင်နယ်လွှတ်တော်စိုက်တွေဟိုတယ်မရအုနဲ့ရန်ကုန်ပင်တာဟိုတယ်တိမှာနိုင်ငံခန့်ဝန်ကြီးဌာနကဆာရော့ဆာတန်ခွန်ပူရှာတစုံတရာမလို့ပဲအောင်းအောင်းမမပြုလုပ်လနိုင်ခါပါရယ်ဒီတကရင်ခမားရာအခုပဲမျိုးပြဿနာဖရိုင်ယာရီလို့ဦးထွန့်အောင်ကျော်ကနရင်ဒရာတောင်းဌာနကိုပြောပါရယ်နိုင်ငံခန့်ပညာရှင်ဒီပါနေဇော်နဲ့ဝန်ကြီးချုပ်ကခွန်ပူရှာရာကြတော့ဘူလုကုံဖို့ရန်လာတွေ့လိုက်ပါဆိုပြီးပြောရယ်ဇော်နဲ့ဂျန်နရယ်ပါတီကဒူအုပ်ကရာဦးခင်ပြည်သူနဲ့နောက်နှစ်ယောက်လာပြီးခဲ့အကျိုးကောင်းလာပရော်ရရှိမှာစာရောစာတန်းကြီးတောင်ပြလိုက်ပါညဘလို့ပရော်ရရှင်ညစာဖောင်းလေးငါးနာရီထိုးနေတယ်အတော်နဲ့ဝင်းရှုကတော့ယုံဆောင်ခိုင်းလာထောင်းကြီးကောင်းနဲ့စားပြီးပါသူပြီးပရော်ခိုင်းလာထောင်းကြီးကောင်းနေမှုကိုဥက္ကပြီသူတို့ကနေပြီးစာရောစာတန်းတောင်ပြရဲ့ရောင်းအချိန်မှာစာရောစာတန်းကတော့ပြေဆုံးပါလေသို့တော့နိုင်ငံခါသတိဖက်တဲ့တော်နဲ့သဆိုင်ကနိုင်ငံခါရီဝင်းကြီးဌာနကခွန်ပူတယ်ခွန်ပူမင်းသားလိုအပ်တယ်ညဘလို့ပရော်ခိုင်းတောင်တဲခဲမတော်ကူညီပိထရီချွေးစောင်းဟိုတယ်ပိုင်ချုံကိုလေရီဂါမင်းမင်းဆိုတီရှိရပိုင်အိန္ဒိယနိုင်ငံကရရှိလာတဲ့တောင်တဲဆရာပညာရှင်နှစ်ယောက်ကိုလေရီဂါသုံးဂရင်းတိုင်တိုင်မင်းမင်းမှုတီပူလောက်ခရီလို့လေသိရပါတယ်မြန်မာနိုင်ငံတဝက်မှာနိုင်ငံခါသတိပါဝင်တဲ့အလုံးလုံးဆွေးနွေးပွဲအပါအဝင်တောင်တဲတီအစည်းအဝေးတီကိုကြည်ကြည်ပြင်းပြပူလောက်နေခဲ့ကလေးတော့နိုင်ငံခရီးဝင်ကြီးဌာန၏ဖွန်ပူရှက်ကိုတောင်းခင်စုံမျိုးမရှိခါလို့
CSO ဖွေးတာဝန်ရှိသူတယောက်ကပြောပါရယ်ကျွန်တော်နောက်ခိုင်အောင်ပါရခိုင်ပြည်နယ်တော်မှာစာပေလောကဖွင့်ပြတွတ်တက်လာစီဖို့အတွက်တန်ခိုးစရာထန်စာပေစုပွေးပွေးကိုခရောက်ကရီမှာပြုလုပ်ခဲ့ခဲ့ပါတယ်။တန်ခိုးစရာထန်စာပေစုကြောင့်ပါဆိုတော့ကနဘက်တိုက်ကစရာထန်တန်ခိုးစရာထန်စီမိရိချခိုက်ကကျော်ကခိုက်ရခိုင်မင်းသားစာပေသမစာကြီးစာကြီးတယောက်ခိုက်တယ်။ဒီစာကြီးရဲ့ဝိခါရဲ့စာအုပ်ပေါင်းခေါဆေကျော်ထေကတချို့တချို့စာအုပ်တွေကပျောက်ဆုံးသွားပြီခိုက်တယ်တော့ဒီစာတိကိုပြန်လေဖော်ထုတ်ဖို့တော်လကောင်။နောက်ခိုင်မင်းသားတိထေကမမစာပေကိုဒါဆိုင်မမရီလာပြီးကြမမစားပေဒီသမကရောင်စံတူတာဖွင့်ဖို့လာအတော့တွဲအပ်ပြီးရအနေနဲ့လကောင်းနောက်ခိုင်မျိုးကိုခိုင်မျိုးသတိတေကဒီပိုင်းစာရေးစာတိပေါ်ထွက်လာပြီးကြတခါတိုင်းရသားစာရေးစာတိနဲ့ပေါက်ဆက်ပြီးကြတိုင်းရသားစင်းမျိုးကိုဒီသမကပူပြီးကြစာပေဆောက်လိုက်နားလိုက်လာနိုင်အောင်လကောင်းဒီချောက်ကောင်းတိနဲ့ဆလာကျောပါလို့ဖိုက်ပါလေစရာထွေးမွေးရဲ့စာတိဖိုက်တယ်ပုံနာကျင်းမြို့နေတင်ခိုးကြည့်ရောမှာဒီစာပေစူပွေးပွေးကြံပတ်လာဆိုရယ်အခုစုကခရော့ကရီမနောင်ရှိလာပြီဖိုက်ပါရယ်ဒီစူပီပွဲမှာစာပီအနုပညာရှောင်းစုနဲ့ဂီတာအနုပညာရှောင်းစုတိအဖိုက်အနုပညာရှောင်း၅ယောက်ကိုထိုက်ထိုက်တင်တဲ့ဂုံပရုစုရှီမောင်ပြလိုက်ဆိုဖိုက်ပါရယ်ကျွန်မအနေနဲ့တော်တော်လေးကိုဝမ်းသာပါတယ်ပြီးတော့ဒီစုရတဲ့ဟာကျွန်မထိုက်ထိုက်တန်တန်ရရလို့ကျွန်မထင်ပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်မဒီဝတ္ထုကိုပြိုင်ဖို့ခါ25မျက်နှာဝတ္ထုကြီးကိုကျွန်မတော်တော်လေးကိုအားစိုက်ပြီးတော့အဲ့ဒီနေရာဒေသတွေကိုမရောက်ခွင့်တဲ့နေရာဒေသတွေကိုတွားပြီးတော့ကျွန်မလေ့လာပြီးတော့မှတ်တမ်းထုတ်ပြီးတော့ကျွန်မဒီဝတ္ထုကိုစူးစမ်းပြီးတော့ရေးခဲ့တာပါရေးခဲ့ဆက်လက်ဆုံးကောင်းအောင်တော်တော်လေးဂရုတစိုက်နဲ့ကျွန်မရေးခဲ့တဲ့အတွက်ကြောင့်ဒီစုဟာထိုက်ထိုက်တန်တန်ရတဲ့စုလို့ကျွန်မထင်ပါတယ်ကျွန်တော်အများကြီးဂုဏ်ယူပါတယ်နှကရင်စားတိုက်ရတဲ့ဒေါ်နေနဲ့ပူပြီးဂုဏ်ယူပါတယ်လို့ဟုတ်ပါကျွန်တော်အထမိုးအသီးမဲ့ပူပြီးဒေါ်နေပူပြီးလည်းကျွန်တော်ဝမ်းသာပီတိဖတ်ရပါတယ်ဘုပ္ပန်စုရှိမောက်ခင်ရသူဒီကရယ်တသတ်တဆာပဲစုကိုဝါရန်စာရစ်စရာမှာစိုက်တွေပွန်လွားဂီတာဆာဆိုစုကိုဝါရန်တိရစ်စရာအခွန်ထွန်းဝဲထုစုကိုစာရစ်စရာမမေလိုက်ဖူဆောင်းပါစုကိုကရယ်စာရစ်စရာခိုင်မောင်စောနဲ့ကပြစုကိုစာရစ်စရာအုတ်ကမော့ညိုရောကရာရှိလာဆိုဖိုက်ပါရယ်ရခိုင်ပြည်တနင်္ဂနွေမှာရှိတယ်စာရစ်စရာဒီစာရစ်စရာမဒီကပြစရာဒီကပြစရာမဒီဆောင်းပါစရာရောကအပရင်ဘွဲ့မှာအာတာတော်ဝမ်ပါပါဝံပြီးကရှင်ပရင်ခါခဲ့ဆိုကိုတွေ့ရတယ်တော့နဲ့ကျွန်တော်တို့ပွေးစီစဉ်ရေးကော်မတီအဖွဲ့အနေနဲ့အလွန်တရာမှဝင်တာပြည်ထိုက်ရပါတယ်တင်ကိုဆရာထွန်းစောဗြိတိရှားအစိုးရခိုက်ကနာမည်ကြီးစာရေးဆရာတယောက်ဖိုက်ပါတယ်ရခိုင်တေခွန်တီနဲ့ရခိုင်တာခွန်တီကိုရိသတီဆိုခါပြီးကရခိုင်စာပင်နဲ့ယဉ်ကျေးမှုတိအပါဝန်လူတာရာတာနဲ့ရခိုင်ရာဇဝန်သမိုင်းတိပါဝန်ရေးစာအုပ်ပေါင်းခေါက်စီကျော်ကိုရိသပရုစုနိုင်ခါသူတယောက်လေးဖိုက်ပါတယ်ကျွန်တော်နောက်ခိုင်အောင်ပါနေပြည်တော်ကတရံစာရှောင်းလောင်ပွဲမှာဥညင်ဘူးပရောခရီစကားလုံးတိစာဒေါက်တာအေမော်ပရောခရီစကားလုံးတိမဟုတ်လို့ဒေါက်တာအေမော်ကငောင်းဆိုလိုက်ပါတယ်နေပြည်တော်တရံစာရှောင်းလောင်ပွဲကဥညင်ဘူးပရောခရီတိထင်းမှာပါရီစကားလုံးတိစာဒေါက်တာအေမော်ပရောခရီစကားလုံးတိမဟုတ်ရပိုင်ဇန်နဝါရီလ6ရက်နေ့တရံစာထင်းမှာပါလာရီအရှဲလဲတိစာလေးပရောင်ဆောင်ထရီစကားလုံးတိရာဖိုက်တယ်လို့မဲလာစေကိုရနင်းကရခိုင်ပြည်နယ်စိုက်တွေမျိုးခရိုင်တရားရုံနဲ့မျိုးနေတရားရုံမှာဒေါက်တာအေမောင်နဲ့စာရစ်စရာဝေဟောင်အောင်တို့ကိုခောက်ခရီမျိုးယူထောက်လာတဲ့အခါမှာဒေါက်တာအေမောင်ကမီဒီယာတွေကိုအခုပိုင်ပရိုဆိုခါစားဖိုက်ပါရယ်။ရောင်းအဗရာရခိုင်ပြည်နယ်ရသေးတော်မျိုးမှာဇန်နဝါရီလ5ရက်နေ့ကကြောက်ပါပူလောက်ခါရယ်နရာ33နိုင်မှာရခိုင်အရှောက်ရှာအာနာကြာဆုံးခရောင်းအောင်မေဖွေအခမ်းအနားမှာဟိုပရိုခါရီဟိုပရိုရှက်တီနဲ့ဇန်နဝါရီလ6ရက်နေ့ကဖိုက်ပွားခါရီမရောင်းဦးဖိတ်စင်စာတခုပိုင်လေးဆက်ဆက်မှုမရှိလို့လေဒေါက်တာအေမောင်ကပရိုဆိုလိုက်ပါရယ်။သူတို့တည်းအနေနဲ့ပြေသူတီဖိတ်ခရရှက်တီဂရောင်းအခုပိုင်လာရောက်ပြီးကဟိုပရိုလာစာရီလင်းနိုင်ငါနိုင်လောင်ရှိရဖိုက်တီပိုင်အေရှုံးစာသမိုင်းအရာဟိုပရိုလာစာဖိုက်တီအတွက်အော်လုံကသဖို့ပေါက်ဖို့လိုရီလိုလေဒေါက်တာအေမောင်ကမီဒီယာတီကိုပရိုဆိုလိုက်စာပါဒေါက်တာအေမောင်နဲ့စာရစ်စရာဝေဟောင်တို့ကိုဇန်နဝါရီလ5ရက်နေ့ကရသေတော်မြို့မှာပြုလုပ်ခရီးနရာ33နိုင်မှာရခိုင်အရှောက်အချာအာနာကြာဆုံးခရောင်းအထိုင်အမှန်အခမ်းအနားမှာဟိုပရိုခရီးအတွက်နိုင်ငံတော်ပုံငယ်မုံပုံမတရားနှိမ့်စင်နိုင်နိုင်ငံတော်အကရညိုပြည့်စင်မုံငေါရငါခါခွေကားငေမတရားအသံဆက်တင်မုံဆေးခနိုင်တဲရုံနဲ့တရားဆွေးဆိုထားစာဖိုက်ပါရယ်သူတို့နှစ်ယောက်ကိုမဲလာ20ရက်နေ့မှာစိုက်တွေခရင်တရားရုံနဲ့စိုက်တွေမြို့နဲ့တရားရုံတိမှာခနိုင်ကရီမာရုံထောက်စိတ်ဆေးလောက်ဖို့လို့လေးသိရပါရယ်ခိုင်က
အဆမ်းရတဲ့ပုံပညာရှင်ဒီပို့ထွဲလာနိုင်ဖို့အတွက်ရခိုင်ပြည်နယ်ဓာတ်ပုံဗီဒီယိုပညာသင်များအတန်ကဓာတ်ပုံပြိုင်ပွဲကျင်းပဖို့စီစဉ်နေခဲ့ပါတယ်။ဓာတ်ပုံဗိုက်ဝေးဒီကတော့အဆောင်အမျိုးမျိုးခွေပြီးလုံပွန်ရပါတော့လို့ရှိရင်ဟိုမှာပညာချောင်းဆောင်ရယ်ပညာသည်အချောင်းဆောင်ရယ်နောက်ပြီးရယ်ဟိုဝါသနာချောင်းဆောင်ရယ်ဆိုညပါအပိုက်ဒီခွေရပြီးကနောက်ဆုံးဇာလောက်ထိဝေလေဆိုကေအဲဓာတ်ပုံတမတိစင်ခေါ်ပွဲဆောင်အဲစင်ခေါ်ပွဲဆောင်ဆိုလို့ရှိကေဟိုမှာတဖွာကဟိုဟိုဝန်ကြီးကအဲဝန်ကြီးတည်မဲ့လိုက်ပေါ့ဝန်ကြီးတသောအဲဝန်ကြီးတသောတည်မဲ့ပေါ့အဲစူကြီးကိုဟောစေသိန်းလောက်ပြီပေါ့အဲညပိုက်တိညချမ်းတိရခိုင်ပြည်မှာရှိရဓမ္မသမားတိရအဲဓမ္မပညာအဲကိုစားပြီးတိုးတက်လာဖို့တော့ညပိုက်ပြီဓမ္မပညာကကုန်းကုန်းမွန်မွန်တက်ထားဖို့ဆိုလို့ရှိကားကေဓမ္မပညာဗီဒီယိုပညာနဲ့အဲသာမွေဝန်ကိုပူဖို့ဆိုကလေးရာလာရှိမှလေသာမွေဝန်ကိုပူနေကြဆိုဒီအများကြီးပါသာမွေဝန်ကိုပူလို့ဆိုက်တွင်မှုမှာလဲအဲညပိုက်ဘဲတင်နေကလူဒီအများကြီးရှိရယ်မြန်မာနိုင်ငံမှာလဲအများကြီးရှိရယ်ကဘာမာတို့ပေါ်ဖို့မလို့ဒီပြိုင်ပွဲကိုစတောင်ဘာလာကိုရာနီမှာကြာတော့တယ်မြန်မာနိုင်ငံလွယ်လွယ်ရေးမင်းရှုတဆောင်ရခိုင်အာဇာနည်ဆရာတော်အရှောင်းအိုတမနီအခမ်းအနားမှာကနဦးအနေနဲ့ပြိုင်ပွဲကိုစာလို့ကြံပါလာဖို့ဖိုက်တယ်လို့သိရပါတယ်ရပိုင်ကြံပါတဲ့အခါဝန်ရော့ရှင်ပြိုင်ခဲ့ဖို့ဒက်ပုံဝါသနာရှောင်းတဲ့အနေနဲ့ဝန်ဂရေသွန့်စရာမလိုပဲသာသူမဆိုဝန်ရော့ရှင်ပိုင်နိုင်ရဲ့အဆီဇန်တစ်ခုအပိုင်ပြုလုပ်လာဖို့ဖိုက်တယ်လို့လည်းသိရပါတယ်။ဟိုစာရိုးဒမနီမှာဆိုလို့ရှိကတော့ဟိုတန်ဖို့ကကိုသင်မဲ့လို့မှာဒီကောက်ကောက်လေးအများကြီးတော့မပြနိုင်သေးဘူး။ဝန်ကြီးမသိမဲ့ဘူး။ညချင်းကတော့ free bike ပဲပါ။ဝန်ကြီးလုံးဝမသိမဲ့ကြဘူး။ဝန်ကြီးတော့မရှိ။တပည့်ဆိုစင်ခေါ်ပွေးမို့လို့စင်ခေါ်ဝေးတာတော့ဝန်ကြီး။ဝန်ကြီးတတော့စတတော့သင်မဲ့ဖို့။အဲညပဲဆိုမျိုး။ရခိုင်ပြည်နယ်မှာဒေဗုံဝါသနာရှန်တီပေါ်ထွက်လာနိုင်စီပေါ်နဲ့မျိုးစားတိုင်းလူငယ်တွေလက်မရောမလောက်အောင်တဖာတလင်းကအထောက်ကူပြုနိုင်ဖို့တွားရူရီပြီးကေအခုပိုင်မျိုးစီဇန်လိုက်ဆိုဖိုက်တယ်လို့လေရခိုင်ပြည်နယ်ဒက်ပုံဗီဒီယိုပညာချောင်မြအသံကတာဝန်ရှိသူကပရော့ဆိုလိုက်ပါတယ်ဒီအဖွဲ့အနေနဲ့ဒက်ပုံပညာသွန်တဲ့ဗီဒီယိုရိုက်ကူတိဖဲသွန်တဲ့တိကိုလေအလကားလုတ်ပြလိုက်ဖို့ရှိရလို့လေပြောပါတယ်ကျွန်တော်နောက်ခိုင်အောင်ပါဒီတဘဲအကျရွန်ရိုင်းစရာတရထာနာကထုံလွှဲရတဲ့ရခိုင်စီဆိုင်ဒီမှာပေါင်းပြီးဆုံးလာပါပဲဒီအစီဆိုင်ကိုအပန်းဆိုင်တလောင်းကနေနေတိုင်းမိုးထခနိုင်နာရီစင်ကာမီနဲ့ညစဘဲကိုနာရီလေးစင်ကာမီနဲ့မှာပုံမှန်ထုံလွှဲပေးနေပါတယ်စောင်းမြုပ်ကေရှုအပိကက်တဲ့မိန်ဖပရိသူညီကောင်မတို့အားလုံးကိုကျေးဇူးများကြီးတောင်းရှိပါတယ်နောက်တစ်ပတ်ဒီနေ့ဒီရှင်ခါမှာပြန်လို့ဆုံပြီးခဲ့ပါမယ်